मिंगला बाशें वीडियो वेरिटस ईशा आशा तमातिया तलने ठना माँ निमाबादा सीसे म्यागो साथे तलने निभारे निसे निमासन होचे नने चौनाई मिने दोंसे थी आरवीई म्यामा फेसबुक सम्यनाने आरवीई म्यामा यूट्यूब चैनलों माँ तलने भी निभारे शें तो दाशें तमामे सुई आरवीई फैन म्या आलो ဒီလက်ဆောင်ကဏ္ဍကိုကျွန်တော်ဂျုံဝင်းစော်ထွန်းကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့ချွန်လာနှစ်ဆက်တည့်နေ့မှာကြောက်ရွံ့တဲ့မိုးနေ့ရှင်များကတော့လက်ပရမ်းမအေအေသိန်းစောမြို့မှလက်လဝင်းမန္တလေးကောလိပ်မှမိမိမိုးရန်ကုန်မှစန်းစန်းညိုမော်လိုင်းမြို့မှခိုင်မော်ထွေမြောင်မြို့မှမြင်ဦးနိုင် ที่ใจมิวมามิงคันจอไวหมอมาวยันซูมงยัวมาจอจอเทมงยัวมาเบจอจอลวนจังกงมาเอลิซาเบธจวนแทชวยตนเทมิวเนตะกอนไนจี้ยัวจีจอเลมาอุปอลีนูซอตันทอนอูโดเวဖြစ်ပါတယ်ဆက်လက်ပြီးတော့တောက်ဆူထားတာကတော့ဒီကနေ့ကျွန်လာအဆက်တည့်နေ့မှာဝင်းနေ့ကြက်ရောက်တဲ့မာရီနာရဲ့ 22နှစ်ပြည့်ဝင်းနေ့အတွက်ဆိုပြီးတော့ချရတဲ့မိသားစုကနေဝင်းနေ့မှာနောင်နေပေါင်းများစွာဖျားတော်အလိုတိုင်းနေထိုင်နိုင်ပါစေကြောင်းဆိုပြီးတော့ဝင်းနေ့စုမုံကောင်းတောင်းပေးထားပါတယ်ဒီကနေ့ကျွန်လာ22ရက်နေ့မှာကြက်ရောက်တဲ့မြို့နေရှင်များနတ်စင်အပေးနေသူများအားလုံးပေါ်တရားခင်ကောင်းကြီးများစရတဲ့ဘိုးတို့ရွေခံစားရပါသေးကြောင်းအချက်တမာတရားမြန်မာပိုင်းစီတင်မှာဝိုင်းတော်သူဝိုင်းတော်သားများနဲ့အတူ Mama
ตุยเข้ามาด้วยสุตองเมตตาญิงชัยอิอัญญ์ผิดต่อหมดอูทาวะเมสวาพยาทิเคตะบี้รอรออิอมีเมมาနိုင်ငံတော်ကြီးကိုအမြန်ဆုံးญิงชัยတရားမူရရှိစေပြီးတရားမြတ်တာစီတော်မူပါญิงชัยရဲ့အတွက်တိုင်ပွဲဝင်ရွေလွဲ့သွားခဲ့ကြသောအာဇာနည်သူရဲ့ကောင်းများကိုတပီတော်ရောဂုံပြူကြပါသည် ချီးမွမ်းကြပါသည်အမြားပြည်သူငြိမ်းချမ်းရေးအတွက်ရှေ့တန်းမှာကြိုးစားပေးခဲ့ကြသောရဲရင်သောနှလုံးလာပိုင်ရှင်များ၏ဝိညာဉ်များကိုတည်ရာတော်မူပါထို့သူတို့အားလုံးသည်ဘာသာတရားများယူရာရင်ကျေးမှုများလူမျိုးများမတူညီကြတော့လေတူညီသောရှိမှန်ချက်ပြတ်သားသောဥတီချက်များဖြင့်အတူရှင်တွဲက ကျူပန်းခဲ့ကြသောတပည့်တော်တို့၏မိတ်ဆွေမိအကိုမောင်နှမများဖြစ်ကြပါသည်သူတို့ပေးဆက်ခဲ့သောအသွေးအဖြစ်မြမပြည်ကြီးကိုတန်ဆင်စီတော်မူပါစေချောပေးတော်မူပါအထူးသဖြင့်သူတို့၏အသွေးအဖြစ်အမောင်းတဲမှာကျင်းလေးရှောက်လန်းနေသောအပြစ်သားများစိတ်နှလုံးတင်းမှာခက်ချမ်းနေသူများ အတိမြတ်အမောင်းဖုံးလွှမ်း၍ရစ်စဲကြမ်းကြုတ်နေကြသူများပြည်သူများကောင်းစား၏ကိုမလိုလားသောနှက်ဆိုး၏နောက်လိုက်ကြီးကြုံများအားလုံးကိုစေချောတန့်စေပေးတော်မူပါပြုတ်ပြင်ပြောင်းလဲပေးတော်မူပါမိတိလောကီအာနာမြမတည်မြဲချောင်းသူတို့အားသိရှိစေတော်မူပါအာဇာနည်တို့၏အသွေးသည်အချီအနှီးမဖြစ်စေဘဲ တနေ့တော့အချိန်တိုင်းအောင်မြင်မှုပန်းနိုင်ကိုအမှန်တကယ်ရောက်ရှိစေတော်မူပါအမှန်တရားတွင်တိုက်ပွဲဝင်ရင်အသွေးအဖျင်စေချောခြင်းခံယူခဲ့ကြတော့ကိုရိုရှင်၏သားသမီးများကိုကိုရိုဤကောင်းငယ်နိုင်ငံတော်၌လဲခုံပြုတော်မူပါချီးမြှောက်တော်မူပါနောက်ဆုံးသောနေ့ရက်၌စစ်မှန်သောငြိမ်းချမ်းမှုတရှိရာကောင်းငင်ရွှေပြည်တော်ဝယ် အာသနီသူရဲ့ကောင်းများနဲ့ပြန်လည်ဆုံစည်းနိုင်ကြပြီးခုံပြူချင်းမွန်နိုင်ခွင့်ကိုရရှိစေပါမိအကြောင်းတရားပြတမှုဤနေမင်းဖြစ်တော်ကိုရောရှက်ထံတပည့်တော်တို့တောင်းရှောင်အတနာခံကြပါသည်ဖြစ်အာမင် ဒီမှာမိတ်ဆွေတို့ဒီကနေ့အေဝံဂေလိကျမ်းစာမှာသခင်ခရစ်တော်ကမိမိမျက်စိထဲကတစ်တိုင်ကိုမမြင်ဘဲတပါးသူရဲ့မျက်စိထဲကတစ်သားစလေးကိုမြင်တတ်ကြတဲ့ဥပမာလေးကိုပေးပြီးတော့မှဟောကြားခဲ့တာကိုကျွန်တော်တို့ကြားနိုင်ရတယ်။ဒီဆက်ထဲမှာပဲတပါးသူကိုမစီရင်ဖို့တတိပေးထားတယ်။ဒီကျမ်းချက်ကလေးတွေကိုထောက်ရှုပြီးတော့မှကျွန်တော်တို့ရဲ့ဘဝထဲမှာရော
ဘလို့အခြေအနေတွေရှိနေတယ်ဘလို့ဖြစ်နေတယ်ဆိုတာတွေကိုစမ်းစစ်ကြည့်အောင်တပားသူကိုအပြစ်မပြောခင်တပားသူရဲ့အမှားကိုထောက်မပြခင်ကိုကိုကိုအရင်မေကုန်မေးတတ်တဲ့အကျင့်လေးလုပ်ကြရအောင်ငါရောအပြစ်ကင်းရလားမိမိကိုယ်၌ကအပြစ်ကင်းပြီလားဆိုတာအရင်စမ်းစစ်တတ်ဖို့လိုတယ်လူတွေရဲ့တဘာဝမှာကူညီသလိုလိုမျိုးနဲ့တပားသူကိုချိုးနှိမ်ပစ်တင်တတ်တယ်တပားသူရဲ့အားနည်းချက်အရှိရစေတဲ့အရာတို့ကိုထောက်ပြပြီးနာကျင်စေတဲ့လုပ်ရမျိုးတွေကိုလုပ်တတ်ကြတယ်အဲ့လိုလူတွေဟာသူတို့ကိုယ်တိုင်ကတစ်တုံးနဲ့တူတဲ့ကောက်ကျစ်မှုဆိုတဲ့အရာကိုရှိနေပြီးတော့မှအဲ့ဒါကိုမသိခြင်းအောင်ဆောင်နေကြတဲ့သူတွေဖြစ်တယ်ကိုယ်မှာကောက်ကျစ်ယုံညံ့တဲ့စိတ်နေစိတ်ထားကိုအရင်ရှင်းမထုတ်ဖဲနဲ့တပားသူရဲ့တေးငယ်တဲ့အပြစ်အမှားလေးကိုမြင်တတ်ကဲ့ရဲ့တတ်တဲ့စိတ်ဓာတ်ဟာအင်မတန်အောက်တန်းကျသူတွေရဲ့စိတ်ဓာတ်ဖြစ်တယ်။ကိုကိုကိုတည်ခြင်းကိုကိုကိုရှုမြင်တတ်ခြင်းကိုကိုကိုစမ်းစစ်တတ်ခြင်းဟာပညာရှိပါပဲ။ဒါကြောင့်မလို့တတိရှိခြင်းတကယ်ပါရမီပြည့်ဝသွားတဲ့သူတွေကသူတို့ဘာကိုဝေဖန်ဖို့ထက်ကိုကိုကိုပဲပြန်ရှာပြီးတော့မှဝေဖန်ကြတယ်ပြည့်တဘာသူကိုပြောတော့မယ်ဆိုရင်ငါသာသူ့နေရာမှာဆိုရင်ဆိုတော့ကိုချင်းစာတရားလေးနဲ့တွေးတတ်ကြတယ်။သူ့လိုအမှားမျိုးရောငါမှမရှိဘူးလား။ငါရောအဲ့လိုအမှားမျိုးမကျူးလွန်နိုင်ဘူးလား။မိမိကိုယ်ကိုသုံးသပ်ကြတယ်။တစ်ဆက်ထဲမှာပဲသူ့ကိုငါကသွားပြီးတရားစီရင်ရအောင်သူ့ကိုငါကသွားပြီးပြစ်တင်ဝေဖန်ရအောင်ငါကရောဘလောက်ကောင်းနေလို့လဲငါကရောဘာမှုလို့လဲငါအဲ့လိုတရားစီရင်ရအောင်ရောဘသူကငါ့ကိုတာဝန်ပေးထားလို့လဲအဲ့ဒါကြီးရောလုတ်ဖို့လိုအပ်တဲ့လိုအပ်နေတဲ့အလုပ်ကြီးလားပညာရှိတွေကကိုကိုကိုအလိုစမ်းစစ်ကြတယ်ဒါပေမဲ့ပညာမဲ့သူတွေရုပ်ရင်းကြမ်းတမ်းသူတွေအတွင်းစိတ်ကောက်ချစ်သူတွေဟာအလကားနေရင်သူတို့ဘာရဲ့ယင်ထဲကိုအပူတွေထည့်ပေးကြညတယ်အဲ့လိုလူတွေကျွန်တော်တို့ရဲ့ပတ်ဝန်းကျင်မှာအများကြီးရှိတယ်ကိုကိုကိုသူတော်ကောင်းကြီးလိုလိုနဲ့တပားသူကိုအပြစ်တင်ဝေဖန်ချိုးနှိမ်ကြတယ်။နောက်ဒုတိယတစ်ချက်အနေနဲ့ပညာနဲ့ပတ်သက်ပြီးတော့မှတပားသူပေါ်ဝေဖန်ခြင်းအကြောင်းလေးကိုလည်းကျွန်တော်တို့ထောက်ရှုကြည့်အောင်။တချို့လူတွေမှာပညာရဲ့အနှစ်သာရကိုတကယ်နားမလဲကြဘူး။ပညာတက်လာတယ်။ငါတပားသူထက်ပိုပြီးတိလာတယ်။တပားသူထက်ပိုပြီးတော်လာတယ်။တပားသူထက်ပိုပြီးတော့မြင်တတ်လာတယ်။ကိုကအဲ့ဒီပညာကိုအသုံးချပြီးတော့မင်းငါလောက်တိလို့လား။မင်းဘာတိလို့တုံးဆိုပြီးတော့မှချိုးနှိမ်တတ်လာကြတယ်။ပြစ်တင်ဝေဖန်တတ်လာကြတယ်ငါပိုတိတယ်ငါပိုတတ်တယ်မင်းတို့ဘာတိလို့လဲစသဖြင့်နှိမ်ချပြောဆိုတာမျိုးတွေလုပ်တတ်ကြတယ်အဲ့လိုလူတွေကိုတတိပေးကျင်တာကပညာရှိလေပိုပြီးနှိမ်ချတတ်လေပညာရှိလေပိုပြီးတိတ်ဆိတ်လေပညာရှိလေပိုပြီးကိုကျင်းစားတတ်လာလေပါပဲဘာဖြစ်လို့လဲပညာဆိုတဲ့အရာကိုယ့်ကိုအမှန်တရားနာကောင်းမွန်မှုနာအသိပညာနာကိုရောက်အောင်ကိုယ်တွန်းပို့ပေးတဲ့လှေကပို့ပြီးကိုဘဝကိုမြင့်တက်လာအောင်လုပ်ပေးတဲ့လှေကမိမိကိုယ်ကိုပို့ပြီးယဉ်ကျေးလာအောင်ပို့ပြီးကောင်းမွန်လာအောင်ပို့ပြီးတော့မှဒီနှိမ့်ချတဲ့အသိပညာတွေတိုးတက်လာအောင်လုပ်ပေးတဲ့အရာအဲ့လိုမဟုတ်ဘဲနဲ့ပညာတွေတက်လာပြီးတော့မာနထောင်လွှားတဲ့ဂုံဖော်တဲ့ကြွားဝါတဲ့တပါသူကိုချိုးနေနေဆိုရင်ဒါဟာယုံညံ့တဲ့လက္ခဏာဖြစ်တယ်အဲ့လိုလူတွေရဲ့ဘဝထဲမှာအနေထားထဲမှာမိမိရဲ့မျက်လုံးထဲကတစ်တုံးကိုမမြင်ဘူးတပားသူရဲ့မျက်လုံးထဲကတစ္ဆာလေးမိမိရဲ့ကြီးမားတဲ့အားနည်းချက်ကြီးကိုမတွေ့ဘူးတပားသူရဲ့အားနည်းချက်ကိုပဲထောက်ပြတတ်ကြတယ်ဓမ္မမိတ်ဆွေတို့ဒီတရားလေးကနေကျွန်တော်တို့တို့ကိုဘောကိုပြန်လဲစမ်းစစ်ကြည့်ကြပါစို့ဓမ္မမိတ်ဆွေပေါင်းကိုစိတ်နှပြချမ်းသာချမ်းသာတော်မူကြပါစေသောတာရှင်တရားဓမ္မအပေါင်းသူအတိတ္တဟာအညာတခုကန္တအလှဲ့ကြလာပြန်ပြီဆိုတော့ဒီတစ်ပတ်မှာလဲတွေးခေါ်ဆင်ခြင်မှုများကိုဆင်ခြင်တုံတရားနဲ့အညီလည်လာသွားကြပါစုသောတာရှင်တရားဓမ္မအပေါင်းသူရုပ်လောကကြီးအထဲမှာအရာဝတ္ထုများဟာတစ်ခုနဲ့တစ်ခုဆက်ဆက်
င်တွဲနေကြတဲ့အတွက်နေ့ရက်လရာသီများဟာဖြစ်ပေါ်လာရပါတယ်။ကဘာမြေကြီးဟာမိမိဝင်ရိုးပေါ်မှာတပတ်ပတ်မိတိုင်းကဘာပေါ်မှာနေ့နဲ့ညဟာဖြစ်ပေါ်လာရပါတယ်။ကဘာပညာရှင်ကြီးများကကဘာကြီးရဲ့လက်ပတ်နှုံးကို24နာရီဖြင့်တွက်ချက်သတ်မှတ်ထားကြပါတယ်။နာရီဆိုတာဟာမိမိတို့အယတ်ဒေတာရဲ့သတ်မှတ်ထားတဲ့စံတော်ချိန်ကိုအချိန်မရွေးအလွယ်တကူသိရှိနိုင်ဖို့အတွက်ကဘာကြီးရဲ့လက်ပတ်နှုံးနဲ့တွက်ချက်ပြီးတော့လူတွေကတီထွင်ဖန်တီးထားတဲ့အချိန်တိုင်းကရိယာဖြစ်ပါတယ်။ကဘာအယတ်ရမှာရှိနေကြတဲ့ဒေတာစံတော်ချိန်များဟာမတူကြပါမြမစံတော်ချိန်မွန်းတဲ့7နာရီရှိတဲ့အချိန်မှာတူချူမြို့မှာနေ့လယ်2နာရီခွဲဟောင်ကောင်မှာနေ့လယ်1နာရီခွဲလန်ဒန်မှာမနေ့9နာရီခွဲနယူးယောက်မှာညနေ1:00ကျော်နာရီဝက်ဖြစ်ပါတယ်အကယ်၍မိုးမပြူဘူးပြူခဲ့သည်ရှိတော်လို့စကဆူအတိုင်းပဲကဘာလုံးကြီးဟာလေပတ်မှုရပ်တန့်သွားမယ်ဆိုရင်နေဟာဝင်ချင်းထွက်ချင်းရှိတော့မှာမဟုတ်ပါ။နာယီဟာတစ်ချက်ပြီးတစ်ချက်မှန်မှန်ထိုးနေပြီမဲ့လေ။ဒီအချိန်ဟာဒီအချိန်ပဲရှိနေမှာဖြစ်ပါတယ်။နာနဲ့နေ့လေညဟူ၍ရှိမှာမဟုတ်တော့ပါ။ဒါကြောင့်အချိန်ကာလဆိုတာနေနဲ့ကဘာကြီးတို့ရဲ့ဆက်ဆက်ဒွန်တွဲနေမှုကြောင့်ဖြစ်ပေါ်လာရခြင်းသာဖြစ်ပါတယ်။ဒီပုံစံဒီပါပဲ။နေရာဒေတာဆိုတာကလည်းအရာဝတ္ထုတစ်ခုနဲ့တစ်ခုဆက်ဆက်ဒွန်တွဲနေခြင်းကြောင့်ဖြစ်ပေါ်လာရခြင်းဖြစ်ပါတယ်။ဘုန်းကြီးတို့သည်နေရာဟုဆိုလိုက်ရင်အဘယ်မည်သောအရာဖြစ်ကြောင်းအရာဝတ္ထုတစ်ခုခုကိုအကြောင်းပြု၍ပြောဆိုကြခြင်းဖြစ်ပါတယ်။ဥပမာခဲရဟဇပွဲပေါ်မှာဇပွဲအောက်မှာဇပွဲနားမှာဇပွဲတောက်မှာရှိတယ်ဆိုရင်ဇပွဲကိုအကြောင်းပြု၍ခဲတံရဲ့တီနီယာကိုပြဆူကြရပါတယ်တကယ်လို့ဇပွဲလည်းမရှိဘူးအခြားဘာအရာဝတ္ထုညမရှိဘူးဘလာနတ်တိဖြစ်ခဲ့မယ်ဆိုရင်ခဲတံရဲ့တီနီယာကိုဖော်ပြလို့မရနိုင်တော့ပါဒီအချက်နဲ့ပတ်သက်ပြီးတော့ပုံမထင်ရှားစေဖို့အတွက်မိမိသည်မြေချောင်းအင်းအိုင်းတောတောင်လုံးဝမရှိတဲ့ဟာလာဟင်းလင်းကွင်းမြင်ကြီးတနေရာမှာရှိနေတယ်လို့စဉ်းစားကြည့်လိုက်ပါမိမိရဲ့အနီးနားဘေးပတ်ဝန်းကျင်မှာမြည်သည့်အရာဝတ္ထုများမရှိဘာဆိုဘာမျှမရှိကဘာကြီးကလည်းမလဲတော့ဘဲရပ်တန့်နေတယ်ဆိုကြပါစို့ဒီလိုအခြေအနေမျိုးမှာမိမိဟာအဘယ်မြည်သောအရက်မှာရှိနေတာလဲမိမိသည်မြည်ကြီးပေါ်မှာရှိနေပါသည်လို့ဆိုခြင်းမှတပါအဘယ်မြည်သောအရက်ဖြစ်ကြောင်းမပြောနိုင်တော့ပါအဲ့ဒီကွင်းပြင်ကြီးထဲမှာတစ်လုံးတစ်လုံးရှိတယ်ဆိုကြပါစို့အဲ့ဒီတစ်လုံးဟာကြီးတယ်ငယ်တယ်ရှည်တယ်တူတယ်လေးတယ်ပေါ့တယ်ဆိုတဲ့အကြောင်းများကိုဘုန်းကြီးတို့မပြောနိုင်ပါလူတစ်ယောက်ဒီအပြေးပြိုင်နေတဲ့အခါမှာသူဒီပင်နှင်ပထမသူဒီပင်နှင်ဒုတိယသူဒီပင်နှင်နောက်ပိတ်ဆုံးဖြစ်ခြင်းနဲ့အလားတူနေပါတယ်ဒါကြောင့်အချိန်ကာလနဲ့နေရာဒေသများဟာအရာဝတ္ထုတစ်ခုနဲ့တစ်ခုဆက်ဆက်ပြီးတော့နှိုင်းယှဉ်မှုကနေဖြစ်ပေါ်လာရခြင်းဖြစ်ပါတယ်။ဒီအရာဝတ္ထုတွေအားလုံးဟာတက်မဲ့လောကနဲ့တက်ရှိလောကကြီးထဲမှာရှိနေကြတဲ့အန်တီကဘဝ finite being များပဲဖြစ်နေကြပါတယ်။ finite being အန်တီကဘဝများဟာအပိုင်းအခြားအတွင်းမှာဖြစ်ပျက်ပြောင်းလဲကြပြီးချုပ်ငြိမ်းသွားကြရပါတယ်။သို့သောအနန္တဓမ္မSupreme Being ဖန်ဆင်းရှင်ဘုရားသခင်မှာတော့အတိုင်းအဆမရှိအတုမရှိအောင်ကြီးမြတ်တော်မူတဲ့အရှင်ဖြစ်တော်မူတဲ့အတွေ့နှိုင်းရှင်စရာရှင်တွဲစရာမရှိခြင်းကြောင့်သာရအရှင်ဘုရားသခင်ကိုတော်မြတ်၌အချိန်ကာလဟု၍မရှိပါနေရာဒေသလည်းမရှိပါအတိုင်းအဆမရှိတဲ့အနန္တဓမ္မ Supreme Being သာရအရှင်ဘုရားသခင်အဖို့နေဝင်ခြင်းနေထွက်ခြင်းမရှိနေဟု၍မရှိညဟု၍မရှိပါအတိတ်ကာလဟု၍လည်းမရှိပါအနာဂတ်ကာလဟု၍လည်းမရှိပါကိုရောအရှင်အဖဖျားသခင်အဖို့ကတော့ပြည့်စုံပန်ဟုသောကာလတစ်ခုသာလျှင်အစဉ်အမြဲရှိတော်မူတယ်
ဖြန့်တဲ့ဘက်ခါနောင်အနှစ်တထောင်ဟု၍ဖျားရှင်တော်မြတ်၌မရှိပါကိုရော၌လွန်ခဲ့ပြီးသောအနှစ်တထောင်နဲ့လာလတန်သောအနှစ်တထောင်တို့ဟာအတူတူပင်ဖြစ်ပါတယ်တနည်းပြောရမယ်ဆိုရင်အနန္တဓမ္မသာရအရှင်ဖျားသခင်၌အစမရှိအဆုံးမရှိအတိတ်မရှိအနာဂတ်မရှိအရှင်သာရပြစ်ဆုတ်ပံအခြေနေ၌သာရှိတော်မူတယ်ဒီအတိုင်းပါပဲအနန္တဓမ္မအဖဖျားရှင်ဟာအတိုင်းအစမရှိရှင်တွဲเสียမရှိနှိုင်းရှင်เสียမရှိဖြစ်နေတယ်ဆိုတော့ကိုရောရှင်သည်ဤနေရာတွင်ဤမီသောအယတ်ဒေတာတွင်ရှိတော်မူတယ်လို့ဘုန်းကြီးတို့မပြောနိုင်ကြပါအဖဖျားရှင်ကိုရောမြတ်သည်နေရာတိုင်းတွင်ရှိတော်မူတယ်ကိုရောရှင်အတွေ့နေရာအကန့်အသတ်ဟု၍မရှိပါတောတာရှင်တရားကမအပေါင်းတို့သာဝရအရှင်ဖျားသခင်သည်အချိန်ကာလကိုစူးပိုင်တော်မူတဲ့အရှင်ဖြစ်တော်မူတဲ့အချိန်ကာလကကိုရောကိုစူးပိုင်တော်မမူနိုင်ပါဘုန်းကြီးတို့သည်စင်ကြုံတရားကိုအသုံးပြု၍ဘယ်လိုပဲဓမ္မဒိဋ္ဌံကြကြလိလာလိလာဘယ်လိုပဲသုံးသပ်သုံးသပ်သာရအရှင်ဖျားသခင်ရဲ့တကယ့်အဖြစ်ဇာတိတော်ကိုပဂတိအတိုင်းသိရှိနိုင်မှာမဟုတ်တဲ့အတွက်အဖဖျားရှင်အနေဖြင့်မိမိရဲ့အကြောင်းကိုဘုန်းကြီးတို့လူသားများထံအခါအားလျော်စွာကြားထိတ်ပေးတော်မူခဲ့ပါတယ်။ဥပမာကိုရောရှင်ဟာမိမိအတွက်ကာလအပိုင်းခြားမရှိကြောင်းအတိတ်ကာလအနာဂတ်ကာလဟု၍မရှိကြောင်းအစဉ်သဖြင့်ပြစ်ဆုတ်ပံကာလတွင်သာရှိတော်မူတဲ့အရှင်ဖြစ်ကြောင်းကိုထွက်မြောက်ရာကြံထဲမှာအတိအလင်းကြားထိတ်ပေးတော်မူတယ်။ထွက်မြောက်ရာကြံအခန်းကြီး3အငယ်73မှ74ထဲမှာဣသရေလမျိုးတွေကဖျားသခင်ကိုကိုရောရဲ့နာမတော်ကအဘယ်သူနီးလို့မိုးစေမှတဆင့်နီးလျှောက်ကြတော့ I am who I am ငါဖြစ်သည့်အတိုင်းငါဖြစ်၏လို့မိုးစေအားဖြင့်မိမိရဲ့နာမတော်ကိုအတိအလင်းကြားရိတ်ပြီးဖြေကြားတော်မူခဲ့ပါတယ်။ပြစ်ဆုတ်ပံကာလတွင်အစဉ်ရှိသူပုဂ္ဂိုလ်တော်များဖြစ်ကြောင်းဖြေကြားတော်မူခဲ့ပါတယ်။ဓမ္မသစ်ကျမ်းထဲမှာလည်းခရစ်တော်ဖျားရှင်ဟာမိမိသည်ဖျားစင်စစ်ဖြစ်ကြောင်းမိမိ၌အချိန်ကာလအပိုင်းအခြားမရှိကြောင်းလွန်ခဲ့တဲ့အနှစ်တထောင်ဒီပင်လျှင်ကိုရောရှင်အတွက်ပြစ်ဆုတ်ပံအချိန်သာဖြစ်ကြောင်းကိုရှင်ယောဟန်ဧဝံဂေလိကျမ်းထဲမှာအတိအလင်းဖော်ပြထားတာလေ့လာသိရှိရပါတယ်ရှင်ယောဟန်ဧဝံဂေလိကျမ်းအခန်းကြီး8အငယ်58သခင်ယေရှုကလည်းတင်တို့အားငါဧကံအမှန်ဆိုသည်ကအာဗြဟံမမွေးဖွားမိကပင်ငါရှိနှင့်ပြီဟုသူတို့အားမိန့်တော်မူ၏ဒီကျမ်းပိုက်ကိုလေ့လာလိုက်တဲ့အခါမှာဓမ္မဟောင်းကျမ်းနဲ့ဓမ္မသစ်ကျမ်းနှစ်ခုစလုံးထဲမှာ past tense အတိတ်ကာလကိုအသုံးမပြုဘဲပြစ်ဆုတ်ပံကာလ present tense ကိုသာသုံးထားတာကိုလေ့လာတွေ့ရှိရပါတယ်ခရစ်တော်ဖျားရှင်ဟာမိမိသည်အစဉ်သာရကပင်ရှိကြောင်းကိုရှင်ယောဟန်ဧဝံဂေလိကျမ်းအခန်းကြီး1အငယ်1အခန်းကြီး18အငယ်5အခန်းကြီး18အငယ်24တို့မှာမိမိကိုယ်ကိုမိမိဖော်ပြဗျာဒိတ်ပေးထားတာကိုလေ့လာသိရှိရပါတယ်။သောတရှင်တရားကမအပေါင်းတို့သာဝရအရှင်ဖျားသခင်သည်အချိန်ကာလအလုံးစုံတို့ကိုစိုးပိုင်တော်မူတဲ့အရှင်ဖြစ်တော်မူပါတယ်။သောတရှင်တရားကမအပေါင်းမင်္ဂလာဒုက္ခများနဲ့ပြည့်ဝကြပါစေလို့ဘုန်းကြီးမေတ္တာပို့ပါတယ်ဆေးရခြင်းပပျောက်ရေးအားအလုံးဝိုင်းဝန်းကြိုးပမ်းရမည်တာဝန်ရှိကြောင်းပုပ်ယဟန်မင်းကြီးဖရန်စစ်မှာကြားခဲ့ခြင်းပုပ်ယဟန်မင်းကြီးဖရန်စစ်အရှင်သူများကပတ်စင်ရသားများနေ့ကိုစွန့်ဦးစတင်ခဲ့သူဖြစ်ပါတယ်ထိုနေ့ဟာပုံမှန်မှာတော့နိုဝင်ဘာလမှာကျင်းပတာဖြစ်ပေမဲ့အရှင်သူမြတ်ကကြိုတင်ပြင်ဆင်မှုများကိုစတင်စေလိုကြောင်းဒါကြောင့်ထိုနေ့အတွက်ပုပ်ဖရန်စစ်ပြင်ဆင်ထားတဲ့အထူးမင်္ဂလာသတင်းစကားကိုဗာတီကန်ကထုတ်ပြန်ပြီးဖြစ်ကြောင်းထိုမင်္ဂလာသတင်းစကားထဲမှာစင်ရင်ချင်းကိုကျွန်ုပ်တို့မြင်နေကြတဲ့ရှုထောင့်တွေကနေပြောင်းလဲမြင်နိုင်ဖို့ပုပ်ဖရန်စစ်ကဖိတ်ခေါ်ထားခြင်းဖြစ်ကြောင်းစင်ရင်သားများဟာလူမှုတိုင်းဝိုင်းရဲ့ပြင်ပကလူတွေမဟုတ်ကြကြောင်းသူတို့တွေရဲ့ဒုက္ခတွေအခြေအနေတွေကိုကျွန်ုပ်တို့မျှဝေခံစားပေးကြရမယ်ညီအကိုမောင်နှမများပင်ဖြစ်ကြောင်းအဝင်ကလေးတရင်ကောင်ပြန်ပွားရေးဆိုင်ရာပုတ်ရဟမင်းကြီးရုံတော်ကောင်စီဥက္ကရာဂိုင်းကျုပ်စီရတော်ကြီး APB
ရီနိုဖစ်စီချီလာကကျွန်ုပ်တို့တွေစီရင်ချင်းကိုကြုံဖူးပါမှာဒါကိုနည်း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 နားလည်နိုင်ကြပါမယ်။ဒါကြောင့်စီရင်ချင်းအကြောင်းကိုနားမလည်ပါဘဲနဲ့စီရင်သားကိုစကားပြောဆိုခြင်းဟာအခြေအနေဖြစ်ပါတယ်လို့ဆိုပါတယ်။ပုံရမင်းကြီးဖရန်စစ်အရှင်သူမြတ်ကစီရင်ချင်းပြဿနာကိုဖြေရှင်းနိုင်မဲ့နည်းလမ်းတွေအထူးသဖြင့်ကိုဗစ်အလွန်ပြန်လည်ထူထောင်ရေးကာလတွေအတွင်းမှာကြိုတင်အစီအစဉ်များချမှတ်ပြင်ဆင်ထားကြဖို့အစိုးရများနဲ့အဖွဲ့အစည်းများအားတောင်းဆိုထားပါတယ်။ကမ္ဘာစီရင်သားများနေ့ဟာနိုဝင်ဘာ14ရက်နေ့မှာကြာရောက်တာဖြစ်ပါတယ်။အဲ့ဒီနေ့မှာတော့ပုပ်ရဟန်းမင်းကြီးဖရန်စစ်အရှင်သူမြတ်ကစီရွေနံပါတ်သူများနဲ့အတူမြစ်စာတရားပူဇော်ကျင်းပမှာဖြစ်ပြီးကိုဗစ်အခြေအနေအရကြည့်ပြီးအဆင်ပြေပါက၎င်းတို့နဲ့အတူနေ့လယ်စာကိုဖုန်းပေးသုံးဆောင်သွားမှာဖြစ်ပါတယ်။ဒီသတင်းကိုတော့ Sister Lucia Tanaong ကပါတာပြန်ထားတာဖြစ်ပါတယ်။ဒီနော်ဖာဆိုရဲ့လန်ဒလန်ကိုပုပ်ဗနက်ဒစ်16ညင်းအားဂုံပြုအမိပေးခြင်းတည်းဘာဂီနာဖာဆိုမှာလန်ဒလန်၏အမိကိုအနားယူသွားပြီးဖြစ်တဲ့ပုပ်ဗနက်ဒစ်16အားဂုံပြုသောအဖြစ်ပုပ်အမိကိုခေါ်တွင်စေကြောင်းနဲ့အရှင်သူမြတ်ဟာအာဖရိကနဲ့ကမ္ဘာကြီးအတွက်မျှော်လင့်ခြင်းကိုစောင့်ကြည့်ပေးသူဖြစ်တယ်လို့ထိုဒေတာမှာကာဒီနယ်ကပြောကြားခဲ့ပါတယ်။ရူပပီသို့မဟုတ်ပုပ်ဗနက်ဒစ်၏လမ်းဟုမျက်ခေါ်ခဲ့ကြောင်းကိုဂျွန်လ13ရက်နေ့မှာကာဒီနယ်ဖီလစ်အိုရဒါအိုမှပြောကြားခဲ့ပါတယ်။ယခင်ကထိုလမ်းကို54/160ဟုခေါ်ဆိုခဲ့ကြပြီးထိုလမ်းမှာပုပ်ရဟန်းမင်းကြီး၏ကိုယ်စားလှယ်တော်တဲခိုရနေရာဝန်းကျင်မှဖြစ်တယ်လို့ဆိုပါတယ်။2005ခုနှစ်မှာအနားယူချိန်2013ခုနှစ်အထိဆက်ကပ်အမှုထမ်းခဲ့သောပုပ်ဗနက်ဒစ်ငယ်ဟာဗာကီနာဖာဆိုအာဖရိကနဲ့ကမ္ဘာကြီးစီတို့မျော်လင့်ခြင်းကိုတည်ဆောင်ပေးကအပြတ်အလန့်ဆွေးနွေးဖလှယ်ခြင်းပြန်လည်ကြေးတည်မြတ်ခြင်းငြိမ်းချမ်းခြင်းနဲ့တရားမျှတခြင်းတို့ကိုလူတို့၏နှလုံးသားထဲမှာကဲအောင်ဖို့ကြိုးပမ်းခဲ့သူဖြစ်ကြောင်းဒီလမ်းကိုငြိမ်းချမ်းခြင်းပြန်လည်နှုတ်ထလာတဲ့လမ်းဖြစ်စေကြပါစို့လို့ကာဒီနယ်ဖီလစ်ပီကဆိုပါတယ်။ဗာကီနာဖာဆိုဟာအာဖရိကအနောက်ပိုင်းကကုန်းဝင်းရံနေတဲ့နိုင်ငံလေးဖြစ်ပြီးလူဦးရေတန်း20ရှိက19ရာခိုင်နှုန်းမှာစစ်ကြောချင်းခံယူပြီးကြသည့်ကက်သလစ်များဖြစ်ကြောင်းပုပ်ရဲ့အမိကိုဂုံပြုပေးတဲ့အတွက်အထူးကျေးဇူးတင်ကြောင်းထိုမျိုး၏ကာဒီနယ်အားပုပ်ရဟန်းမင်းကြီးကိုယ်စားလှယ်ကကျေးဇူးတင်ခဲ့ပါတယ်။ပုပ်ဗနက်ဒစ်လမ်းသစ်ဟာတမူထူးခြားပြီးအာဖရိကအနောက်ပိုင်းဒေသကက်သလစ် University of West Africa UCAO တရှိရာနေရာလဲဖြစ်တယ်လို့ဆိုပါတယ်။ဒီတဲ့တင်ကိုလည်း Sister Lucia Tanaong ကဘာသာပြန်ထားတာဖြစ်ပါတယ်။ပါရှင် Radio Veritas Asia အာရှတမတရားအတံလွင့်ဌာနမြန်မာဘာသာစီစဉ်ရေးနိုင်စင်ထုတ်လွှင့်တဲ့မိနစ်30အတံဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube ChannelTwitter နဲ့ Instagram များမှာဖြစ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းသတင်းကောင်းပါအပ်ပါတယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဤတွင် Radio Veritas Asia အာရှတမန်တရားအတန်လွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတန်လွင့်လို့ပြပါသည်ဩတာရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေသုခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ